မြင်္ဂလာပါရှင်ကျမတို့ channel လေးကနေပြန်လဲကြိုဆိုလိုက်ပါရနော်တယောက်ဆောင်ဆိုမြန်နနာကတော့အကောင်းဆုံးတယောက်ဆောင်ချက်တွေနဲ့အကြရာဇာကောင်တွေမှာအပြည့်ပြည့်ဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်မို့ပရိသတ်များရဲ့တခနဲ့အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားပါရနော်အခုဒီခါမှဆိုရင်တယောက်ဆောင်ကသူမနဲ့အစိုးရဖြိုးကြီးရဲ့အသားဖြစ်သူမြတ်တော်မောင်ရဲ့ပုံရိပ်လေးတွေကိုပရိသတ်ကြီးထံချပြလာပဲဖြစ်ပါတယ်အစိုးရဖြိုးကြီးနဲ့တယောက်ဆောင်ဆိုမြန်နနာကတော့အကြောင်းမတိုက်ဆိုင်လို့ဝါရှင်းခဲ့ကြတာပဲဖြစ်ပါတယ်တယောက်ဆောင်ဆိုမြန်နနာကတော့အစုံတော်တယောက်ဆောင်ဆိုသူနဲ့ရှီလက်တွဲထားပဲဖြစ်ပါရဲ့နော်အခုတခါမှဆိုရင်တားလေးမြတ်တော်မောင်ကဆယ်ကျော်သက်အရွယ်ရောက်ခဲ့ပြီဖြစ်ပါတယ်ဖေးအင်းရင်းဖြစ်တဲ့အစုံတော်ဖြိုးကြီးအတိုင်းချောမော့ခန့်ညာလာပဲဖြစ်ပါရှင်ဒီစီစဉ်လေးကိုဒီမှာပဲခਿੱတရရနာခွင့်ပြုပါရှင်ကျမတို့ channel လေးကို VPN လေးခန့်ခြင်းဖြင့်ကြည့်ပေးကြပါအောင်နော်ဒီ channel လေးကိုကြိုက်တဲ့တဲ့ဆိုရင် like subscribe လေးလုပ်ထားပြည့်ဖြစ်ကူညီပေးကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်